ยามกุมเนตโตปิเนสายามเนตโตยามกุมโยตอมาสาธันปิเนเมอปริจัตถมิชังกุเนตานะอาโลโพสิงเนปะจัมมาชันตาภาสิงจังอุสวาปนมะนุกุนสัตตาอปาเรยะคุตระเถรลามยะมามิมิโตเนเอ็งไนกาพ่นละพ่นลงงานกันงานสีฟ้าโตอะด้วยยะริยากองตะคุกจนอมยะกุมเนตโตปิเนสายามไนท่องยามกุมโยตอมาตินจะပေးပွားပါမယ်စာရက်ပေးနေမယ်အပရိသတ်ဓမ္မရှင်ခုနှစ်သားညအလုံးယုံကြည်တောင်းဝန်လေးနှစာဖြင့်ဆရာအနေနဲ့တင်ပြအမဲ့ဤရည်ရာကောင်းလေးကိုဆောင်ရွက်နိုင်ကြပါစေအခုလာမယ်အောက်တိုဘာလ18ရက်နေ့2024အောက်တိုဘာလ18ရက်နေ့2024ဇာတာဒီနေ့နော်2024ခုနှစ်အောက်တိုဘာလ18ရက်နေ့မြန်မာတက္ကသိုလ် 1386 ခုနှစ်တရံကျော်လာပြိနေတရံကျော်လာဆန်း15ရက်အဘိဓမ္မာအခါတော်နေ့နေသူနေမြတ်ရပရိသာနေ့မှာနေမိတို့နေအိမ်၌ကံပွင့်လက်ပွင့်ဘွဲ့အတွက်ရည်ရွယ်ကောင်းလေးတစ်ခုစတင်ကြပေးပါရစေ။ဒါကတော့စတေနံပါတ်လေးတစ်ချက်မှာလုံငွေဝိထုံငရတော့1900ချက်ပေါ့နော်။1900 200 2001900ချက်ဇာတာပရိနိเนาะ1900ချက်ထည့်သွင်းပေးပါเนาะလူငယ်ဝိထုအဲ1500လဲရတယ်အဲဖြစ်နိုင်တော့1900ချက်ကိုလုပေးပါ2000မှာ100ကျော်တကြာတဖလာဒါကတော့ပဲစီဟာလာပြောမယ်ဆိုလို့ရှင်အစိုက်သား30သား5ချက်သားမိမိနိုင်တာဟုတ်เนาะ90သားစသဖြင့်ပဏာမမိမိလူတန်းနိုင်မယ်ပဏာမပေါ်မှာလုပေးမယ်ခဲရန်3ကျောင်းသောမိသားခဲနဲ့လည်းရတယ်ရိုးရိုးခဲနဲ့လည်းရတယ်အဓိကတော့ခဲသားခဲတန်းဖြစ်ရမယ်နာပြိမိညာဝါလာကင်းလို့တရင်ကြော့ပြင်တရင်ကြော့နှောင်းပိုင်းကာလမှာမိမိတို့ရဲ့အခက်ခဲဥဒ္ဒမြအကျဲအတဲ့ဘေးရအပေါင်းကင်းစင်ဝေးစေဖို့ထည့်သွင်းပြီးတော့လုပ်ပေးပါเนาะတတ်လူမဲ့ပူဇော်မဲ့အရှင်ကတော့တရင်ကြော့လာပြင်းနေမနက်6နာရီမှမနက်9နာရီအတွင်းကတ်လူပူဇော်ပေးပေးပါအရှင်များဈေးအောင်ဈေးဝယ်လုပ်ငန်းကံကံမအားမလက်ဖြစ်ခိုင်လာပြင်းနဲ့ညနေ6နာရီမှညနေ9နာရီမနက်6နာရီနဲ့မနက်9နာရီအတွင်းကတ်လို့ပူဇော်လို့ရတယ်သို့မဟုတ်ညနေ6နာရီမှ9နာရီအတွင်းကတ်လို့ပူဇော်မယ်တခြားတဖလားစီးပဲစီးတပလင်အလုံးငယ်ဝတ်ထုံးငယ်က1900ချက်ခဲရန်3ကြောင်ကတ်လို့ပူဇော်တဲ့ခါမှမိမိတို့ရင်းနေချင်းအခက်ခဲပူဇော်များတိုင်းတည်းရင်းဆိုတာမေတ္တာဟောတာရင်လာပြိနေအဘိဓမ္မာအခါတော်ညင်းညက်ပါဇာတာပဋိနေဆိုတာမေတ္တာဟောကတ်လူပူဇော်ပေးပေးပါလာပြိကြောတရနေ့ဆွမ်းတ်ခါပါဆိုတာမေတ္တာဟောတာရှစ်ခိုးကတော့ဆွမ်းတ်ခါကြရင်ရှစ်ခိုးကတော့မေတ္တာဟုတ်တန်ဃာတော်ယဟန်သူမြတ်တို့တော်ကမရှိဆင်းရဲနှားပါသူတော်လကကလေးသူငယ်တို့တော်လကစွန်ကြဲလို့ရပါတယ်စီရောတကြာရောနော်လုံးမဲ့ဝိထုံဝေရောခဲတန်ရောလှုပ်ပေးပါခဲတန်ဒီကတိသူငယ်တို့ကိုလှုပ်ပေးပါအခဲခဲဟူတန်ညပြေပြောင်းဝင်လွယ်နေတကူအစင်တရင်နေပြေမဲ့ဘေးကျနာကြအခဲခဲတွေလည်းပြေပြောင်းသွားမယ်ရုံရုံကြည်ကြည်တောက်ဝက်စာဆောင်ရွက်ပါလာပြင်းနေကတော့အောက်တိုဘာလ18ရက်နေ့လှုပ်ပေးမယ်ပူဇော်မယ်စွန်ကျဲမဲ့နေ့ကကြတော့အောက်တိုဘာလနော်အောက်တိုဘာလ18ရက်နေ့အောက်တိုဘာလ18ရက်နေ့တောက်ကြနေ့ဘာပြီးကြော်တရက်နေစောင်းပေးပါเนาะရုံရုံကြည်ကြည်နဲ့ဆောင်ရွက်ပေးပါလို့စာနေနဲ့မေတ္တာရက်ခံပါစေစာရပီနဲ့အပရိသတ်ထမင်းရှင်များเนาะဒါကအခုလာမယ်အောက်တိုဘာလ18ရက်နေ့တရင်ကြော်လာပြည့်နေ့ဂျာတာပတင်းနေ့မပြတ်မကွက်မိမိတို့နေအိမ်၌ကံပွင့်လက်ပွင့်ဥစ္စာဒနာပေါ်ကျော်ဝလုပ်ငန်းကိစ္စစီးပွားတို့အောင်မြင်နိုင်ကြပါစေတလားမှတရက်တော့လာပြည့်တရင်ကြော်လာပြည့်မှသာဆောင်မုံလားပြည့်အတော်အတွင်တက်လာအတော်အတွင်လုပ်ငန်းကိုင်းကန်ရောင်းဝယ်တွေအောင်မြင်အောင်ဒိတ်ထပြီးလုပ်ပေးပါတရင်ကျော့လားပြည့်မှစတဲ့လို့သာဆောင်မုံလားပြည့်မတိုင်ခင်ကာလအတော်အတွင်မှာလုပ်ငန်းကိုင်းကန်စီးပွားရောင်းလာဝယ်လက်လုပ်ငန်းတို့အားလုံးအစဉ်တရင်ပြည်လာပါလိမ့်မယ်ယုံယုံကြည်ကြည်ဒိတ်ထပြုပြီးလုပ်ပေးပါ